အခုတစ်ခါတော့ဥရောပနိုင်ငံတွေရင်ဆိုင်နေရတဲ့ဒုက္ခသည်အရေးပြဿနာကိုကြည့်ကြရအောင်ပါ။ဂျာမနီနိုင်ငံကိုလုံးနဲ့တခြားမျိုးတွေမှာပြီးခဲ့တဲ့နှစ်တစ်ကူညနေကအမျိုးသမီးတွေအများအပြားမဖွဲမရအလုပ်ခံရတဲ့ဖြစ်ရပ်သတင်းတွေထွက်ခဲ့ပြီးတဲ့နောက်ဥရောပရောက်ရွှေပြောင်းဒုက္ခသည်အရေးဟာပုံစံတစ်မျိုးပြောင်းလာပါတယ်။ဆွီဒင်နိုင်ငံမှာအလားတူဖြစ်ရပ်တွေရှိခဲ့တာကိုရတဖွဲ့တာဝန်ရှိသူတွေကဖုံးကွယ်ခဲ့တယ်ဆိုတဲ့ဆွတ်ဆွဲချက်တွေနဲ့ပတ်သက်လို့လည်းဆွီဒင်အာဏာပိုင်တွေဘက်ကဖြေရှင်းပေးနေရပါတယ်။မြောက်အာဖရိကအရှေ့လေပိုင်းနဲ့အာရှနိုင်ငံတို့ကရွှေပြောင်းဒုက္ခသည်တွေဥရောပကိုဆက်ပြီးတော့ဝင်လာနေတဲ့အချိန်ထဲမှာပဲအဲ့ဒီဒုက္ခသည်တွေကိုလက်ခံပေးနေတဲ့တိုင်းပြည်တွေကအစိုးရတွေအနေနဲ့ရွှေပြောင်းဝင်ရောက်သူတွေပေါ်စန့်ကျင်တာတွေမဖြစ်အောင်တားဆီးနိုင်မှုစူးစမ်းနေရတဲ့အကြောင်းဇလက်တီစာဟုတ်ရဲ့သတင်းတော်ကိုကိုဝင်းခမ်းမောင်ကတင်ပြပေးပါမယ်ခင်ဗျာ။ရွှေပြောင်းဝင်ရောက်နေထိုင်လာသူတွေကိုစန့်ကျင်တဲ့ဂျာမနီလက်ရာရေးမျိုးသားဝါဒီဖွဲ့ပက်ကီယာရဲ့ဒေတာဆိုင်ရာအဖွဲ့အစည်းတစ်ခုဖြစ်တဲ့ Luckyda ဖွဲ့ရဲ့ဆန္ဒပြပွဲတွေရှိနေတဲ့အချိန်မှာတိုင်းပြည်အရှေ့ပိုင်းကလိုက်စစ်မြို့မှာတော့လူတွေထောင်ထဲချီစုဝေးပြီးနားလည်တီးခန့်စိတ်မွေးကြဖို့တောင်းဆိုနေကြပါတယ်။နောက်နိုင်ငံတွေမှာအစ္စလမ်ဝါဒလွှမ်းမိုးလာမှာကိုစန့်ကျင်လာလို့ဆိုပြီးရွှေပြောင်းဒုက္ခသည်တွေနဲ့ပတ်သက်လို့စန့်ကျင်သူတွေရဲ့လှုပ်ရှားမှုတွေဟာကိုလုံးနဲ့တခြားမျိုးတွေမှာအမျိုးသမီးတွေမဖွဲမရလို့တိုက်ခိုက်ခံရတဲ့သတင်းတွေကြောင့်ပုံမအားကောင်းလာစေခဲ့ပါတယ်။ Und diese muslimischen Flüchtlinge Die Muslimen ဒုက္ခသည်တွေဟာကျမတို့ဂျမန်အမျိုးသမီးတွေလူဖြူနဲ့ရွှေရောင်စပင်ရှိတဲ့အမျိုးသမီးတွေအပေါ်အကြမ်းဖက်တိုက်ခိုက်တာတွေစပြီးတော့လှုပ်လာနေပါပြီ။ကိုလုံးမျိုးမှာအမျိုးသမီးတွေကိုမဖွဲမရပြုလုပ်သူတွေဟာပါကစ္စတန်၊ Syria နဲ့ Africa နိုင်ငံတွေကနေရွှေပြောင်းလာကြတဲ့အမျိုးသားတွေဖြစ်တယ်လို့လူမျိုးကြားတွေကိုမနှစ်သက်တူတွေကပြောဆိုပြီးအကြမ်းဖက်ဆန္ဒပြတာတွေလည်းလုပ်ခဲ့ကြပါဗျ။ဒါပေမဲ့ဒီလိုအကြမ်းဖက်မှုတွေကိုအမျိုးသမီးအများပြားကတော့လက်မခံပါဘူး။ပက်ကီတာအဖွဲ့ရဲ့ဒီနေ့လှုပ်ရက်ကိုကျမအရန်ဒေါသထွက်မိရဲ့။ဒီပက်ကီတာအဖွဲ့ရဲ့လူရန်ကားတွေကအမျိုးသမီးအခွင့်အရေးကိုဂရုစိုက်တဲ့သူတွေမဟုတ်ဘူးဆိုတာအားလုံးနဲ့သိပါရဲ့။သူတို့ကဒီနေရာကိုအမြဲတမ်းလာပြီးတော့နိုင်ငံသားတွေကိုရိုက်နှက်ကြရဲ။သူတို့အတွက်တက်တက်ဝါရဖြန့်မှုပါ။ကြားမှခွဲခြားဆက်ဆံမှုကြောင့်မဟုတ်ပါဘူး။ဒီတော်တွင်ဆွေဒင်နိုင်ငံမှာလည်းမျိုးသမီးတွေမဖွဲမရပြုလုပ်ခံရတဲ့အလားတူဖြစ်ရပ်တွေမှာရွှေပြောင်းဝင်ရောက်လာသူတွေပတ်သက်နေတယ်ဆိုတာကိုဆွေဒင်ရဲတွေကဖုံးကွယ်ထားတယ်ဆိုပြီးသတင်းမီဒီယာတွေမှာရေးသားလာကြပါတယ်။နိုင်ငံတော်ရဲအရာရှိချုပ်ဒန်အယ်လီယာဆင်ကတော့ဒီကိစ္စကိုစုံစမ်းစစ်ဆေးမယ်လို့တနင်္လာနေ့မှာပြောခဲ့ပါတယ်။And then has or can for intego အကြောင်းရင်းကိုစုံစမ်းရပါလိမ့်မယ်။တင်းနေတကယ်ပဲမှန်နေဆိုရင်တော့ဘသူတွေအမှားလုပ်ခဲ့တယ်လဲဆိုတာစစ်ဆေးပြီးဖြေရှင်းရပါမယ်။ဂျာမနီဝန်ကြီးချုပ်အန်ဂလာမာကဲလ်ကတော့ရွှေပြောင်းဝင်ရောက်သူတွေအထင်းကုန်မဲ့ရောက်လာတဲ့အခြေအနေကိုထိန်းချုပ်ရမယ်လို့ပြောနေပါတယ်။Und wir müssen die Fluchtursachen besser bekämpfen. ဒုက္ခသည်တွေကိုနေရစွန့်ခွာထွက်ပြေးအောင်လုပ်နေတဲ့အကြောင်းရင်းတွေကိုတိုးမြင့်တိုက်ဖျက်သွားရပါမယ်။ဒါမှသာဒီနှစ်ထဲကျမတို့ဖြစ်ချင်တဲ့အတိုင်းဒုက္ခသည်အရေးအတွက်ကတိတိတသားရော့ကြသွားမှာပါ။ဒါကရှင်းပါတယ်ကျမတို့အနေနဲ့ရွှေပြောင်းလာသူတွေနဲ့အတူတသားတဲ့ရရောနှောနှောနေထိုင်နိုင်အောင်လုပ်ရမယ့်ကိစ္စကလည်းရှိနေပါတယ်ဘလို့နီးလန်းတဲ့အကောင်းဆုံးလှုပ်ဆောင်နိုင်မလဲဆိုတာဒီမှာအလုံးကပြောနေကြပါတယ်ကလုံးမှာဆူဆူဝဝအခြေအနေဖြစ်ခဲ့တာကြောင့်လဲအလုံးတသားတဲ့နေထိုင်နိုင်ဖို့ဆိုတဲ့ကိစ္စမှာလူမှုအတိုင်းအဝိုင်းထဲမှာပွင့်လင်းမှုရှိဖို့လိုအပ်တယ်လို့ဒုက္ခသည်တွေရဲ့ဘက်ကလည်းကျမတို့နိုင်ငံရဲ့စီးမြင်စည်းကမ်းတွေနဲ့တန်ဖိုးတွေကိုလိုက်နာနေထိုင်လို့စိတ်ရှိဖို့လိုပါတယ်ကျမ်းပတ်မှုတွေနဲ့ရုံးရင်းဆန်ခတ်အခြေအနေတွေအောက်မှာကြီးပြင်းလာသူတချို့အတွက်ကတော့လူမှုအတိုင်းအဝိုင်းအသစ်မှာတသားတည်းအတူတူရောနှောနေထိုင်ဖို့ဆိုတာကအခက်အခဲဆုံးကိစ္စတစ်ခုဖြစ်ကောင်းဖြစ်နိုင်ပါတယ်ခင်ဗျာ။